အေးယောအလုံးမင်္ဂလာပါကျွန်တော်ဒီနေ့ကလက်ပတ်မြို့ကနေပြီးတော့မှလှိုင်မြစ်ဖက်ကိုတနိုင်ခွဲလောက်တော်လန်းနေမောင်းလာပြီးတော့ဟွာကန်တစ်ခုသွားနာပါနော်ဟာလေရှစ်ရှစ်ရှစ်โอเคโอ้ဆိုအနိကဆိုရအောင်တော့လို့အမိဘာစပိုင်မှာဘယ်မှာဖြစ်တိုက်ဘူးနော်ဟုတ်ကဲ့ပေါ်တယ်ကူတော့ဟုတ်ပါတယ်မြေဟုတ်ရဲပြီးစီလို့အမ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 ဟုတ်ကဲ့ဟုတ်ပါဘာကိုဒီကလေးရအောင်ကြည့်မယ်ကွာဝဲမလို့好的好的大大大大你就走这家一起我也玩玩 OK 刚一来上来不能往后面搞啊你那个给呗哦没去吧今天咱们不然咱等等你找他吧今天咱们嗯我让我们的屋里不让帮你买了东西啊哇你不让他了这个嗯你要这么样的先点了空太快了你管了那你要留下我买这家里来了我们要不要管你笑了吗ดีดีเดี๋ยวเอาสุกไก่ฮะฮะเอาสุกไก่เปียวเลยเอาไปแล้วไม่เอาตัวเลยดีละအမလေးရကိုက်ရဘယ်လိုပြီးတော့အောင်အောင်တိုင်းကိုကျေးကိုက်ရဖိုက်လိုက်လဲလဲဖိတ်ပေးစိတ်ကိုမရအောင်လေရှင်ရတကယ်ရမှာနာယူအဲ့မှာတကောင်ရှိတယ်ကျော်စောင့ဒီမှာလုပ်ခဲ့ပါလေအာလူဘီလူရေးပါဝူပါတန်းလေးရာမလို့ဟုတ်တယ်မင်းကပြည့်လေးဒီလောက်ဟဲ့ဝဲဘာလို့ဝဲဟော
ဘူးလို့ပြောလိုက်တာကျောင်းပေါ်လာ။မင်းကဒီကိုအားရကြ။ဟုတ်ပါ။ကျင်းဒီပါကွာလေရတယ်ဒီကလေလည်းပြန်မောင်းတနာကြီးပါ။ဒီကလေပြစ်လိုက်ပြန်တော့မဆိုးဘူးတော့။ဟုတ်လေ။ဟေးလာပြ။ဘာလို့ပါမလဲ။အကျော်မပြန်ရဲတော့။အာကြီးတို့ပဲပါပြီဦးလား။လာလာပါ။နဘာမင်းမရှိလို့ပြောပြီလား။လာလာ။လာပါတယ်။အာကျွန်တော်မသွားရဲတော့လို့။ကြည့်တော့လိုက်။ဒီကမှနဘာမင်းမရှိဘူး။ဦးလည်းမနေပါလာသားပါလို့။အာမောင်မင်းကငါရောက်သေးပြီမလားဟမ်မင်းကငါရောက်သေးပြီအတက်ပို့ပြီမင်းသာလီလာလာလာပါလေမလာရုပ်လာပါလေဘာလို့လာလဲလာပါလို့လာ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 လိုက်ဘာလို့ရဲနေလာခဲ့အာမလာရုပ်ချောက်လို့ရာနေပြီလာလို့လာလိုက်ပြောတယ်အာလာပါကူလေးပါတကယ်လာလို့လာလိုက်လို့ပြောပြနေပြီအာလာလိုက်နာလာလာလိုက်နာလာလာလိုက်မွားပါနာလာလာလိုက်ပြောတယ်နာခေါ်တော့ကွာလာတယ်မာမလာရုံနာလာလာလိုက်လို့ပြောပြီးနေမြင်ရလဲအခက်တော့နေပြီဟာဒါပါဟာလာပါတယ်မြို့ကမလာဒီကလာရဲဒီနေလာဒီကဒီကကြက်လို့ဒီနေ့ကြက်လို့ရတော့ဒါလို့ဆိုတော့ဒါခေါ်ကွာနာလာပါဖက်ပါဒီကဒီကဟာမတော်ဒီလားဒါလားလာပါမြင်လက်ကျူးရေးပြရတော့လာပါဒီနေ့ကလာပါအဲ့မပိုင်နိုင်ဘူးဟမ်ဒီထွက်ချက်ကြီးကတိတ်ကြမ်းပါခေါင်းပစ္စပ္ပပိတ်ထားပြီးတယ်သူလည်းကြည့်